တရားလို့လင်းလန်းပါစေပြုံးနေတယ်ဆိုတဲ့အတွက်ကြောင့်မလို့ဝယ်ရသူတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေဆိုတဲ့ယူမလို့မိတ်ဆွေတို့အနေနဲ့ဒီကံကောင်းခြင်းတွေလက်လာပါတွေအများကြီးရလာမှာပဲဖြစ်ပါတယ်။လေးရဆိုရင်တော့အတိတ်ပဲရှိသွားပါပြီ။ Hello မင်္ဂလာပါချူရနာအောင်လက်ငယ်စုရရေးပြန်လဲကြိုဆိုလိုက်ပါရနော်။ဒါလေးကတော့ညီတို့ Ryan Daly နဲ့မအပ်ခင်ပါဆယ်လေးနည်းနည်းတဆင့်လို့သေးရပါတော့အဲ့တဆင့်လဲမပြီးသေးခင်မှာငိမ့်လာပြောပြီးတဲ့အကြောင်းအရာလေးကဘာလေးဖြစ်မလဲဆိုတော့ဒီပါဆယ်လေးကိုထုတ်ဖို့ညီတို့ဒီplastic လေးဒီအလှအိတ်လေးဝယ်ရတယ်အဲ့ဝယ်လိုက်ရတဲ့အခါမှာငိမ့်နေတဲ့ဒီဇိုင်းများစွာရှိတယ်အဲ့များစွာတဲ့ကမှအဓိကတော့ကျေးဇူးတင်ပါတယ်ဆိုတဲ့စာသားလေးရွေးချယ်တယ်ဒီမှာဆိုရင်ဒီဝယ်တဲ့သူတွေကျေတရားလို့လင်းလန်းပါစေပြုံးနေတယ်ဆိုတဲ့အတွက်ကြောင့်မလို့ဝယ်ရသူတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေဆိုတဲ့ရည်ရွယ်ချက်လေးပါထားတယ်။နောက် THANK တန်းစွာကျေးဇူးတင်ပါတယ်ဆိုတဲ့ဒီလိုလေးတွေနဲ့လုပ်ပေးထားတဲ့အနှစ်သာရရှိတဲ့ packaging လေးပဲဖြစ်ပါတယ်ဒါလေးကိုလည်းထပ်လောင်းပြောပေးချင်ပါတယ်ဒါအပြင်လားဆိုတော့မဟုတ်ပါဘူးဝယ်တဲ့သူတွေကိုတန်ဖိုးထားအလေးထားတဲ့အတွက်ကြောင့်မလို့ညီတို့ဘက်ကဘာလေးတွေလုပ်ပေးထားလဲဆိုတော့အခုမြင်နေရတဲ့အပိုင်းလေးကတော့ဘာလဲဆိုတော့တိတ်လေးတွေပေါ့တိတ်ဆိုရင်လည်းညီတို့ဒီလိုအများကြီးပါတဲ့ဟာကိုသုံးပေးရတယ်ဒီတခွေဆိုရင်ညီတို့ဒီ package မှာတော်တော်လေးသုံးပေးထားတာတတိထားမိပါပါကေဖွင့်လိုက်တဲ့အခါမှာတော်တော်လေးတိတာလာပါလိမ့်မယ်ဒါဆိုရင်ညီတို့အခုဆိုရင်မိုးရွင်းလေးရောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီပါကင်ရေမဆိုးအောင်နောက်တစ်ခုကကြတော့အလွယ်တကူနဲ့ပြောရမယ်ဆိုရင်အားလုံးကိုဒီအလွယ်တကူဖောက်လို့မရအောင်ဒါလေးတွေကကစားငိမ့်ဆေးဆိုင်ဖြစ်အောင်လုပ်ပေးထားတဲ့ပကင်လင်းပဲဖြစ်ပါတယ်ဒါလေးကိုကြီးတဲ့သူမြင်လို့ရအောင်ငိမ့်နေနဲ့ပြပြရခြင်းဖြစ်ပါတယ်ဝဲသူလက်ထက်ရောက်သွားတဲ့အခါမှာအလွယ်တကူတော့ဖွင့်လို့ရမှာမဟုတ်ဘူးဒီအားကြောင့်မလို့အန်ဘောင်းစီးလေးလုပ်တဲ့ပကင်လေးတွေpackage လေးတွေကတက်လာမှာမဟုတ်ဘူးငိမ့်ဘက်ကပဲဒီလိုပုံစံမျိုးနဲ့လုပ်ပေးထားတာပဲအဓိကတော့အလွယ်တကူဖွင့်လို့မရအောင်စေဆိုင်ဖြစ်အောင်ဒီလိုလေးတွေနဲ့ရည်ရွယ်ပြီးတော့ပကင်ကိုအချိန်လေးတစ်ခုပေးပြီးတော့ထုတ်ပေးတာပဲဖြစ်ပါတယ်နောက်တစ်ခုညီတို့ဒီ Ryan Daly ပေါ့နော် Ryan Daly နဲ့ညီတို့စာချုပ်ချုပ်တဲ့အခါမှာဆိုရင်ဒီစာရွက်လေးကညီတို့ရှိမှာစာချုပ်ချုပ်တဲ့သူတိုင်းရပါတယ်အဲ့ရတဲ့အခါမှာညီတို့ဒီစာရွက်လေးကိုဒီမှာဒီလိုပုံစံမျိုးလေးနဲ့ကတ်လိုက်တယ်ဒါကတော့ညီတို့ step by step ပေါ့နော်အချိန်တစ်ခုလေးပေးပြီးတော့လုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့ညီတို့ရဲ့စေနာတွေမြစ်တာတွေအားလုံးပါပါတယ်ဆိုတာလေးကိုလည်းထပ်လောင်းပြောပေးကြပါတယ်အတိတ်ပဲမသိတဲ့သူတွေကတော့မသိသလိုဒါတာမဲ့ packaging အနေနဲ့ပဲထင်ကောင်းထင်လိမ့်မယ်ဒါကတော့ငိမ့်နေနဲ့ဒီအတိတ်ပဲလေးပြောပြလိုက်တဲ့အခါအိုးဒီလိုပုံစံမျိုးပါလားဆိုတာလေးသိသွားရင်ကိုပင်ကျေးဇူးတင်လာပါပြီညင်းရှိမှာဝယ်တဲ့သူအပေါင်းCYA2 ရနာအောင်လုပ်ငန်းစုကနေမိတ်ဆွေတို့ရဲ့စိတ်ပိုင်းဆိုင်ရာငွေကြေးပိုင်းဆိုင်ရာတွေကိုတထောင်တနေရာကနေပံ့ပိုးပေးတဲ့ကက်နဲ့စာအို accessory လေးတွေကိုအလွယ်တကူနဲ့တနေရာတဲ့တစုတစီရရအောင်ထားပေးထားတာပဲဖြစ်ပါတယ်။နောက်ချူးရနာအောင်ဆိုတဲ့နာမည်လေးကလည်းချူးဆိုတာကငွေကြေးနဲ့ပတ်သက်ပြီးတော့ကိုရှိလာဝဲတဲ့သူတွေငွေကြေးဒီထက်မကတိုးပွားကြပါစေရတနာတိုးပွားတဲ့ရေတာတိုးပွားတဲ့ပတ်စံတွေကနေရေနာကိုမြနိုးတဲ့ပတ်စံငိုမြနိုးတဲ့ရေနာလေးတွေဝယ်နိုင်ကြပါစေအောင်မြင်ခြင်းနေရကြပါစေဆိုတဲ့နာမည်လေးနဲ့လည်းညီလုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီကံကောင်းခြင်းတွေလက်လာပါတွေအများကြီးရလာမှာပဲဖြစ်ပါတယ်ကျေးဇူးအထူးတင်ပါတယ်ဆိုတာလေးကိုလည်းထပ်လောင်းပြောပေးချင်ပါတယ် thank you smile star bye bye နောက်ဗီဒီယိုတွေမှာအများကြီးပြန်ဆုံတွေ့ပါမယ်ပါဆယ်လေးရဆိုရင်တော့အတိတ်ပဲရှိသွားပါပြီ bye bye